ဒီတစ်ခါကျွန်တော်လေ့လာမယ်သင်ခန်းစာတော့ window ကနေပြီးတော့ object layout PahtFinder အကြောင်းဖြစ်ပါတယ်PahtFinder ပေါ့နော်ကဲဒါဆိုရင်ကျွန်တော်တစ်ခုကနေတစ်ခုကိုနှုတ်မယ်တစ်ခုကနေတစ်ခုကိုထပ်ပေါင်းမယ်အဲ့လိုမျိုးတွေလုပ်တဲ့အခါမှာ PahtFinder ကိုအသုံးပြုပြီးတော့ပြုလုပ်လေးရှိပါတယ်အရင်ဆုံးကျွန်တော်တို့ဇဝိုင်းနဲ့တဝိုင်းဆွဲလိုက်ပါမယ်ဒီဇဝိုင်းလေးထဲမှာကာလာလေးဖြစ်မယ်ဆိုရင်တော့ keyboard ပေါ် X ကိုနှိပ်ထားလို့ရှိရင်ဒီကောင်လေးဟာအပေါ်ရောက်နေမှာပါဖေးပေါ့နော်ဖေးကာလာကတော့အနီအောင်လေးထားလိုက်မယ်ဟုတ်ပြီကဲဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့ကနောက်ထပ် rectangle tool လေးတစ်ခုယူပါမယ် rectangle tool လေးပြီးရင်တော့ဒီကောင်တစ်ခုကိုထပ်ပေါင်းလိုက်ပါမယ်ပေါင်းတဲ့အခါမှာ select all ပေးလို့ရတာပေါ့နော် control A select all လို့လည်းခေါ်ပါတယ်ပြီးရင်တော့အနီဇဝိုင်းကိုလာပေါင်းမှာဖြစ်တဲ့အတွက်အနီဇဝိုင်းကိုတစ်ချက်ကလေးနှိပ်ရမှာဖြစ်ပါတယ်သူရဲ့ကာလာကွာရှောင်းမှုကမတူပါဘူးဒီကောင်ကို select ပေးလို့ရှိရင်ဒီလိုပုံစံမျိုးအထူလေးဖြစ်သွားတာပေါ့နော်ဒီကောင် select ပေးလိုက်တဲ့အချိန်မှာဒီကောင်ကလည်းအထူဖြစ်သွားတယ်ဆိုလို့ရှိရင်ဒီကောင်ကိုလာ cap ပါစေဆိုတဲ့အကြောင်းလေးဖြစ်ပါတယ်ဒီနေရာလေးမှာ align horizontal center align vertical center ဒါဆိုရင် center လေးဖြစ်သွားပြီပေါ့နော်ကဲဒီကောင်တစ်ခုကို subtract လေးလုပ်ချင်တယ် subtract ဆိုတာဒီအဝိုင်းထဲကနေကျွန်တော်တို့က rectangle 2လေးကိုနှုတ်လိုက်တာပါကဲဒါဆိုရင်ဒီလိုပုံစံမျိုးတစ်ခုဖြစ်သွားတယ်ကဲနောက်တစ်ခါကျွန်တော်တို့ rectangle 2လေးယူပါတယ် rectangle 2ကိုယူတဲ့အခါမှာ keyboard ပေါ်က shift key လေးကိုဖိထားပြီးတော့ဆွဲလို့ရှိရင်တော့၄ထောင်အတုံးလေးတုံးရတာပေါ့နော်ဒီကောင်လေးကိုကာလာလေးထည့်ဖြည့်ရှင်နေဆိုရင်လိုအပ်ကိုထည့်ရှင်တဲ့ကာလာလေးထည့်လိုက်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒီခါကျတော့ခြေပွန်းလေးတစ်ပွန်းကိုဒီ student ထဲကနေထပ်နှုံးမယ်ခြေပွန်းလေးတစ်ပွန်းဆွဲတဲ့အခါမှာကလေးတစ်ချက်ချလိုက်ပါတယ်ကလေးချက်ချလိုက်တော့ဒီနေရာမှာ 50% ထားပေးရမှာဖြစ်ပါတယ်ပြီးရင်တော့ဒီ polygon weight ဆိုတဲ့နေရာမှာတော့ကိုလိုချင်တဲ့အတိုင်းဒါမီလီမီတာကိုသတ်မှတ်ပေးလို့ရပါတယ်โอเคနေလိုက်ပါဒါဆိုရင်ဒီလိုမျိုးခြေပွန်းလေးတစ်ပွန်းဖြစ်လာပါတယ်သူ့ကိုအကြီးသေးလုပ်ချင်တယ်ဆိုရင်တော့ပြီးရင်သူ့ကိုကျွန်တော်တို့ rotate လေးပါမယ်ဒါတော့2 4 6တန်းခြေလေးတစ်ခုယူလိုက်တာပေါ့နော်ကဲဒီလိုမဟုတ်ဘဲနဲ့ကျွန်တော်တို့တွေဆွဲမယ်ဆိုရင်လေ shift လေးကိုကင်ပြီးတော့ဆွဲလို့ရပါတယ်2 4 6တောင်းပေါ့နော်ကဲသို့မဟုတ်ကျွန်တော်တို့က9တောင်းပဲလိုချင်တယ်ဆိုရင်ဒီနေရာလေးမှာ file လို့သတ်မှတ်လိုက်ပါနော်ဒါဆိုရင် calculation လို့ file နော်ဒါဆိုရင်ခြေပုံစံမျိုးတစ်ခုရတော့ရပေါ့နော်ကဲဒီကောင်လေးကိုကျွန်တော်တို့ဒီကောင်နဲ့ဒီကောင်ကိုထပ်ပေါင်းခြင်းနဲ့ဒီခြေပွန်းလေးကိုလည်းကျွန်တော်တို့ကာလာတစ်ခုထပ်ဖြည့်ခြင်းနဲ့ကာလာဖြည့်ဖို့အတွက်ဒီနေရာလေးမှာကာလာလေးတွေကတော့ရှိတာပေါ့နော်ကိုလိုချင်တဲ့ကာလာလေးတွေကိုလည်းဖန်တီးလို့ရပါသေးတယ်ကျွန်တော်တို့ကလောလောဆယ်ဒီသင်ခန်းစာမှာအဝါရောင်ကာလာလေးတစ်ခုထည့်ပေးလိုက်ပါမယ်ခြေပွန်းလေးကိုသူကို size အကြီးသေးဖန်တီးပြုလုပ်ခြင်းနဲ့ဆိုရင်တော့ shift နဲ့ order ရဲ့နေပြီးတော့အကြီးအသေးလုပ်ပေးလို့ရပါတယ်ပြီးရင်ဒီကောင်လေးတစ်ခုကိုထပ်ကပ်ပါမယ်စတားလေးအားဒီလေတောင် student ထဲကိုလာကဲမှာဖြစ်တဲ့အတွက်လေတောင် student ကိုကာလာကလေးတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ align horizontal center align vertical center နော်ဒါဆိုရင်ဒီကောင်လေးနှစ်ခုဟာတပေါင်းလေးဖြစ်သွားပြီအလေး center ကိုရောက်သွားပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ student ထဲကဒီခြေပွန်းလေးကိုနှုတ်ပါမယ်နှုတ်တဲ့အခါမှာဒီကောင်လေးနှိပ်လိုက်ကဲဒါဆိုရင်ဒီကောင်လေးတွေကခြေပွန်းပုံစံမျိုးတစ်ခုကိုနှိပ်လိုက်ပြီဖြစ်ပါတယ်ကဲနောက်ထပ်တစ်ခုကကဲဒါဆိုရင်ကျွန်တော်တို့ဒီကောင်ကို control z နဲ့ပြန်ပြီးတော့ဘယ်ဆုပ်လိုက်ပါမယ်ဒီကနေပြီးတော့ကျွန်တော်တို့ဒီနှစ်ခုကိုနေပြီးတော့ပြန်ပြီးတော့နောက်တစ်မျိုးဒီကောင်ကရတော့ပေါင်းဆက်တာပေါ့နော် combines selected object into one chip တစ်ခုတည်းကိုပေါင်းစည်းလိုက်တာပေါ့နော်ဒီကောင်လေးကြတော့နှိပ်လိုက်ကဲဒါဆိုရင်ကျွန်တော်ဒီနှစ်ခုကိုဒီကာလာထပ်ဖြည့်လိုက်တယ်ဆိုချင်တာဒီခြေပွန်းလေးကဒီအောက်က student လေးနဲ့တခါတည်းပေါင်းဆက်သွားတယ်ကဲဒါဆိုရင်နောက်ထပ်ပုံစံတစ်မျိုးလုံးမယ်ဆိုရင်တော့ဒီကောင်လေးမှာ intersect shift areas intersect shift area ဆိုတာဒီလိုပုံစံမျိုးပေါ့နော်ကျွန်တော်တို့ intersect လုပ်တယ်ဆိုတာဒီကောင်ကပျောက်တော့ပြီးတော့ဒီ
ခြေပွန်းလေးပဲကြံခဲ့တာပေါ့နော်ဒါဆိုရင်အဲ့လိုမျိုးပုံစံမျိုးတွေလိုချင်တဲ့အခါမှာကြတော့ intersect ကိုနှိပ်ပေးရမှာဖြစ်ပါတယ်တကယ်လို့ဒီကောင်ကြတော့ subtractဆိုတာ from the subtract from the most object from the background object backmost object ပေါ့နော်ဒီအထက်နောက်ခံ layer ကနေပြီးတော့ဒီအရှိကကိုနှုတ်လိုက်တာပေါ့နော်ဒါဆိုရင် subtract လို့ခေါ်ပါတယ်ဒီကောင်လေးပေါ့နော်ဒီအဝါရောင်လေးကိုနှုတ်လိုက်တယ်ဒါဆိုရင်သူ့မှာအကောင့်လေးကြံနေခဲ့တယ်ပေါ့နော်အဲ့လိုပုံစံမျိုးဒါဆိုရင်နောက်ထပ်တစ်ခုကဒီကောင်ကြတော့ add အဲ့ဆိုတာပေါင်းစည်းလိုက်တာနောက် layer နဲ့အရှိ layer ကိုပေါင်းစည်းလိုက်တာပေါ့နော်ဟုတ်တယ်ကဲနောက်ထပ် layer တစ်ခုကြတော့ exclude overlapping shapes area ဒါလေးဒါကြတော့ဒီကောင်ကအတွင်းကာလာကိုအပြင်မှာထည့်လိုက်တယ်အတွင်းကာလာကိုအပြင်မှာဒီအတွင်းထဲကကာလာကိုအပြင်မှာထည့်လိုက်တယ်အတွင်းထဲကကာလာကိုအပြင်မှာထည့်လိုက်တယ်ပေါ့နော်ကဲဒါကြတော့ minus back minus back ကြတော့ဒီကောင်တစ်ခုကို select ပေးတယ် minus could not complete operation PahtFinder result describe empty region ဒီနေရာမှာတော့ပဲအဲ့ဒါလေးကminus back မရဘူးเนาะဆိုပါတော့ကျွန်တော်တို့ဒီကောင်နဲ့ယူလိုက်တယ် minus back ယူလိုက်တယ်เนาะ minus back ဒီကောင်လေးကနော်ဒီကောင်လေးကတော့တိတ်အသုံးတိတ်အသုံးတော့မများဘူးပေါ့နော်ဒါပေမဲ့ကိုလိုရတဲ့အခါမှာသုံးလို့ရပါတယ်ဒီလိုမျိုးဆိုရင်ကျွန်တော်တို့အသုံးပြုလို့ရတယ်ဆိုလိုချင်တာအောက်မှာ layer လေးတစ်ခုရှင်းနေမယ်ဆိုလိုချင်တာကျွန်တော်တို့အောက်မှာ layer လေးတစ်ခုရှင်းနေမယ်အပေါ်က layer နဲ့ပြန်ပြီးတော့ပြန်ယူတဲ့အခါမှာကြတော့ဒီ minus back ဆိုပြီးတော့ပြန်လုပ်ပါတယ်ကဲဒီအဝါရောင်လေးကိုကျွန်တော်နောက်ကိုပို့မယ်right click ထောက်တယ် arrange send backward send backward ဆိုတာနောက်ကိုပို့လိုက်ပါတယ်ကဲဒီ layer နှစ်ခုကိုကျွန်တော်တို့ကမလုပ်မလဲ minus back လုံးမယ်ရော minus back ဆိုတာကျွန်တော်အနောက်မှာရှင်းနေတဲ့ဟာကိုသူကမလုပ်လိုက်လဲဆိုတော့နှုတ်ပစ်လိုက်တယ် minus back ဆိုတာနောက်ကနေပြီးတော့နှုတ်လိုက်တယ်အဲ့လိုမျိုးပေါ့နော် minus back နောက်ကနေပြီးတော့နှုတ်လိုက်တယ်ဆိုတော့ဓာတ်ပဲပါကဲကျွန်တော်တို့နောက်ထပ်ဒီဘက်ဒီမှာရောဗာတွေရှိသေးလဲဆိုတော့ကျွန်တော် rectangle tool လေးနဲ့ polygon tool လေးနဲ့သို့မဟုတ် ellipse tool လေးနဲ့ shape လေးတွေဆွဲတယ်ဆွဲပြီးတော့ဒီနေရာလေးမှာ convert shape ဆိုပြီးတော့လုပ်လိုက်တယ်ဒါကနောက်တစ်နည်းပေါ့နော်ကဲ color လေးတွေထည့်ချင်တယ်ဆိုရင်တော့အနီရောင်လေးတစ်ခုဖြစ်ဖြစ်ဒီပန်းရောင်လေးဖြစ်ဖြစ်ထည့်ပေးလိုက်တယ်ကဲနောက်ထပ်တစ်ခုကျွန်တော်တို့ polygon tool ကိုသွားမယ်သွားပြီးတော့ဒီနေရာလေးမှာ convert shape to rounded နောက်ထပ်တစ်ခုတော့ကြည့်အောင် start tool လေးပဲယူမယ် start tool လေးကိုကျွန်တော်တို့ကbevel rectangle based on the correct corner option radius size ဒီလိုပုံစံမျိုးလုပ်လိုက်တယ်နောက်ထပ်တစ်ခုတော့ကြည့်အောင် rectangle tool လေးယူလိုက်တယ် rectangle tool လေးကိုယူပေမဲ့ PahtFinder ထဲမှာကျွန်တော်တို့ convert shape to triangle လုပ်လိုက်တယ်နော်ကဲ rectangle tool လို့ဆွဲတဲ့အခါမှာ shift လေးနဲ့နှိပ်ပြီးတော့ဆွဲလိုက်တယ်အဲ့ဒါကို triangle လေးလုပ်ရှင်တယ်ရောဒါဆိုရင် triangle လေးတစ်ခုရသွားပြီကဲနောက်ထပ်အများကြီးရှိပါသေးတယ်ဒီနေရာမှာအဝိုင်းလေးကိုellipse tool လေးကိုကျွန်တော်တို့ကconvert shape to polygon လုပ်ရှင်တယ် polygon ရော star ဖြစ်သွားတယ်အဝိုင်းလေးကိုကျွန်တော်တို့ star လုပ်တဲ့အခါမှာလည်းအဝိုင်းလေးဆွဲလိုက်တယ်ပြီးရင်ဒီနေရာမှာ
polygon 2လဲလောက်လိုက်တယ်ရောဒါဆိုရင် star လေးဖြစ်သွားတယ် color ထည့်ချင်တယ်ဆိုရင်တော့ဒီနေရာလေးမှာ color လေးထည့်လို့ရတယ်ကဲဒါဆိုရင်ဒီကောင်လေးတွေမှာကျွန်တော်တို့က color ထည့်ဖြစ်မယ် color ဖြစ်တဲ့အခါမှာကျတော့ဒါဖြစ် color ဖြစ်မယ်အစိမ်းရောင်လေးနဲ့ထည့်ဖြစ်လိုက်မယ်ဒီကောင်လေးကိုဖြစ်မယ်တခုခုပေါ့နော်အနက်ရောင်လေးထည့်ဖြစ်မယ်ဒီမှာ registration color paper color ဒီမှာဒီမှာဆိုင်ရယ်နော်ကဲဒါကတော့ဘာ stroke ပေါ့နော် stroke ကျွန်တော်က stroke မယူ fill ပဲယူမယ် fill ဆိုင်ရယ်ဒီမှာဒီနေရာလေးမှာရှင်းတယ်ရောဒီကောင်လေးပေါ့နော်ကဲဒီ star လေးကိုကျွန်တော်တို့ကဒီနေရာလေးမှာလာထည့်ချင်တယ်ဆိုရင်ဒီကောင်လေးနှစ်ခုကိုကဲပေးလိုက်လို့ရတယ်ဒါကတော့ arrange object လို့လည်းခေါ်တာပေါ့နော်ဒီနေရာလေးတွေမှာဒီ star လေးကဒီနေရာမှာလာချမယ်ဆိုရင်align horizontal centers align vertical center ပေါ့နော်ဒါဆိုရင်ပေါင်းစည်းသွားတယ်ခြေပွမ်းလေးကိုကျွန်တော်တို့က shift ရဲ့ order ရနေပြီးတော့အကြီးအသေးထည့်လုပ်ပေးမယ်ပြီးတော့သူ့ကိုတော့ color လေးတွေထည့်ထည့်ချင်တယ်ဆိုရင်လည်းထည့်ထည့်လို့ရတာပေါ့နော်ကဲဒီ star လေးကိုကျွန်တော်တို့က star လေးကို color လေးထည့်ဖြစ်ပါမယ် fake color ကဒီလိုမျိုးပေါ့နော်သူမသူ့ကိုအဖြူ color အဖြူလေးထည့်ချင်တယ် paper color လုံးပေါ့နော်ကဲဒီကောင်လေးကို stroke လေးတစ်ခုကွက်မယ် stroke ကွက်မယ်ဆိုတော့ keyboard ပေါ်က h ကိုနှိပ်မယ် h ကိုနှိပ်ပြီးတော့ stroke ကအနီရောင်လေးကွက်လိုက်မယ် stroke size ကို5 point လောက်ထားလိုက်မယ်5 point ဒါဆိုရင် star ပုံလေးကိုလည်းကျွန်တော်တို့ကအကုတ်ကွက်မယ်ဆိုရင်တော့ star ပုံလေးကိုအဖြူကြတော့ကျွန်တော်တို့အဝါရောင်လေးနဲ့ခွက်လိုက်မယ်နော်သို့မဟုတ်ဒီကောင်လေးကိုဝါရောင်လေးပေါ့နော်ပြီးတော့5 point ထားပေးလိုက်မယ်5 point ဒီကောင်3 point နော် size ကိုနည်းနည်းသေးပါမယ်ဒါဆိုရင်အခု PahtFinder နဲ့ပတ်သက်ပြီးတော့လေအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ကဲဒါဆိုရင်ကျွန်တော်နေပြီးတော့ဒီနေရာလေးမှာ PahtFinder နဲ့နေပြီးတော့ကျွန်တော်တို့ကနှုတ်မယ် PahtFinder နှုတ်တဲ့အခါမှာဒီကိုမိမိ PahtFinder ပြုလုပ်မဲ့အရာနှစ်ခုကို select ပေးရမှာဖြစ်ပါတယ် select ပေးပြီးရင်တော့ object ကနေပြီးတော့ PahtFinder ကနေပြီးတော့နှုတ်မယ်ဆိုရင် subtract နော်ပေါင်းမယ်ဆိုရင် add တကယ်လို့ intersect လုပ်မယ်ဆိုရင်တော့ဒါအပြင်ကအစိမ်းရောင်ကာလာပျောက်သွားပြီးတော့အဝါရောင်ထဲကို intersect ပေါင်းပေးသွားမှာပေါ့နော် object PahtFinder intersect ဆိုတာဒီလိုမျိုးဖြစ်သွားလိမ့်မယ်ကဲဒါဆိုရင် object ကနေပြီး PahtFinder ကနေပြီးတော့ subtract ဆိုတာနှုတ်လိုက်တာပေါ့နော်ဒီအစိမ်းရောင်ထဲကနေအဖြူရောင်ခြေပွင့်လေးတစ်ပွင့်ကိုနှုတ်လိုက်တယ်ကဲဒါဆိုရင်ဒီနေရာလေးတွေမှာခြေပွင့်လေးတွေကိုထပ်ပေါင်းမယ်အများကြီးဒီလိုမျိုးတန်းစီပြီးတော့လုပ်ကျင်တယ်ဆိုရင်ကျွန်တော်ခြေပွင့်လေးတစ်ပွင့်ကိုဆွဲပေးမယ်ခြေပွင့်လေးဆွဲဖို့အတွက်ဒီနေရာမှာဒီကောင်လေးနှိပ်လိုက်လို့ရှိရင်ခြေပွင့်ဖြစ်သွားတယ်အဲ့ခြေပွင့်လေးမှာကျွန်တော်တို့က fake color အနေနဲ့ဝါရောင်လေးထည့်မယ် size အကြီးအသေးလုပ်ကျင်တယ်ဆိုရင်တော့ shift ရဲ့ order ရနဲ့နှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ဒီကောင်ထည့်မှာလာပေါင်းမယ်လာပေါင်းတဲ့အခါမှာဒီအနီရောင် student ပုံလေးကို selection မှတ်ပြီးတော့ align horizontal center align vertical center ကဲဒါဆိုရင်ကျွန်တော်တို့ဒီကောင်ကို edit duplicate လုပ်မယ် edit duplicate လုပ်တော့ဒီဘက်ကိုထပ်ပေါ်တော့ပေါ့နော်ကဲဒါဆိုရင်ဒီနားလေးမှာကျွန်တော်တို့ကထားချင်တယ်ဒီကောင်လေးရ select ပေးပြီးတော့ဒီကောင်လေးကိုကျွန်တော်တို့ကဘေးဘက်ကိုရွှေ့မယ်ညာဘက်ကိုရွှေ့မယ်ပြီးရင် edit duplicate order control shift D ဒါဆိုရင်ဒီဘက်ကိုတတန်းလေးတော့မယ် order control shift D ပေါ့နော်ကဲဒါဆိုရင်ဒီကောင်အကုန်လုံးကိုကျွန်တော်တို့ကထပ်ပေါင်းလိုက်မယ်
ဒီကောင်ရဲ့ဒီကောင်လေးရဲ့ခြေပွင့်လေးတွေအကုန်လုံးကိုထပ်ပေါင်းလိုက်မယ်ပြီးရင်တော့သူ့ကို order နဲ့နေပြီးတော့ဖြည့်ဆွဲလိုက်ပါမယ်ဒီခါမှာ control order shift D control order shift D control order shift D ဒါဆိုရင်ကျွန်တော်ရဲ့ခြေပွင့်လေးတွေကိုအများကြီး control order shift D နဲ့နေပြီးတော့ပေါင်းစပ်လို့ရတော့ပါတော့ကဲဒါဆိုရင်ဒီနေရာမှာအောက်က layer နဲ့ဒီကောင်လေးတွေကိုအကုန်လုံးကိုကျွန်တော်တငင်လေးထပ်ဖြည့်မယ်ဆိုရင်လည်းထပ်ဖြည့်လို့ရပါတယ်ဒီနေရာမှာ layer လေးတွေရှိပါတယ် polygon tool လေးတွေကကျွန်တော်တို့မလိုချင်တဲ့အားလေးတွေကိုကိုကမျက်လုံးမိတ်ထားလို့ရပါတယ်ဒါက compound part ပေါ့နော် compound part ရဲ့နောက်ပြီးတော့ဒီနေရာမှာဒါလည်း compound part ဒါက rectangle to rectangle နော်ဒါမလိုအပ်ဘူးဆိုရင်သူ့ကို delete လုပ်ပြလိုက်နော်ဒီနေရာမှာ rectangle တခုရှိတယ်ဒီ rectangle ကိုမျက်လုံးမိတ်ထားပြီးတော့ကျွန်တော်တို့ဒီကောင်အကုန်လုံးကို select ပေးမယ် select ပေးပြီးတော့ shift ရဲ့ order ရဲ့နဲ့နေပြီးတော့ site ကိုသေးပေးလိုက်ပါမယ်ပြီးတော့ rectangle tool ကိုမျက်လုံးဖွင့်လိုက်ပါမယ်ဒါဆိုရင် PahtFinder အကြောင်း object ကနေ PahtFinder အဲရဲ့ software ရဲ့ intersect ရဲ့ပေါ့နော်ဒီကောင်လေးတွေကိုနားလည်လိမ့်မလို့ညှော်လင်းပါတယ်ကျောင်းသားရဲ့အနေနဲ့လိုက်လို့ကြည့်ပေါ့နော်လိုက်လို့အဆင်မပြေဘူးဆိုရင်လည်းဖုန်းဆက်ပြီးတော့လည်းမေးလို့ရပါတယ်ဆိုင်မှာလေးလာမေးလို့ရတာပေါ့နော်အားလုံးပဲအဆင်ပြေကြပါစေ